အားလုံးပဲမင်္ဂလာပါ UK Match T ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့စိတ်ဝင်စားစရာအပြောင်းရွှေ့တွေကနေ့စဉ်ရက်ဆက်ဖြစ်နေတဲ့အချိန်ဒီနေရာမှာပဲ breaking news အကြောင်းလေးတွေပြောအောင်ပါဒါ breaking news ဆိုဟိုတနေ့ကကျွန်တော်တို့လေးပင်ပန်းနေတာလဲပါ breaking news မတင်နိုင်ဘူးသူကတော်တော်လေးပြိုင်းနေတာပြိုင်းညာနဲ့ breaking news မတင်နိုင်ဘူးဒီနေ့တော့ပြန်တင်မဲ့အလှည့်ပေါ့ဆိုတော့နောက်ဆုံးရ breaking news ဆိုတဲ့စိတ်ဝင်စားစရာသတင်းဒီအကြောင်းကိုကြည့်ရင်Manchester City အသင်းကတော့အပြောင်းရွှေ့မှာအခုချိန်ထိတယောက်မှမဝယ်သေးတဲ့အချိန်စပြီးတော့အသင်းရဲ့အပြောင်းရွှေ့တော့စပြီး push လုပ်လာပြီး City ကစပြီးတော့အပြောင်းရွှေ့အတွက်လုပ်တဲ့အခါမှာပေါင်225တန်းသုံးပြီးတော့ superstar ကစားမတစ်ယောက်ကိုခေါ်မယ်အားလုံးလည်းသိပါတယ် City ဘယ်သူကိုလိုချင်လဲကြောင့် City ကပေါင်225တန်းသုံးပြီးတော့ခေါ်မဲ့ကစားမတွေကိုသစန်းကဖော်ပြခဲ့တယ်အဲ့ဒါကတော့ Manchester City အတွက်အဓိကလိုချင်နေတဲ့ Tottenham တိုက်စစ်မှု Harry Kane နဲ့ Aston Villa ရဲ့အသင်းကောင်းဆောင်ဒါ Jack Grealish တို့ပဲဖြစ်တယ်အဲ့ကစားမတစ်ယောက်ကို City ဘက်ကတရားဝင်ဆွေးနွေးမှုတွေပြုလုပ်နေတယ် Tottenham ကတော့ပေါင်တန်း160လောက်လိုချင်တယ်ဒါပေမဲ့တစ်ဖက်မှာလည်း Villa ကလည်းတန်း100လောက်လိုချင်တော့260လောက်ဖြစ်တယ်ဒါပေမဲ့ City ဘက်ကဒါအခုလောလောဆယ်စဉ်းစားတဲ့အခါ Tottenham ကဒီ Jack ဘယ်လိုပြောမလဲဒီ Harry Kane အတွက်125တန်းလောက်သုံးပြီးတော့ Grealish ကိုတန်း100သုံးပြီးတော့ပေါင်200ဒီ225တန်းနဲ့ခေါ်မယ်လို့ City ဘက်ကအစွမ်းကုန်ကြိုးပမ်းမှုတွေပြုလုပ်နေတာကြောင့် Manchester City ရဲ့အပြောင်းရွှေ့တွေဟာမကြာမီချိန်တွေဖြစ်လာမယ် City တွေနဲ့တစ်ချိန်တည်းမှာပဲအိုက်ကစားမ2ယောက်အပြင်ကွင်းလေကစားမ1ယောက်ကိုလည်းကြည့်နေတယ်သူတို့ကွင်းလေကစားမတွေအများကြီးကြည့်နေတဲ့ထဲမှာဒါ Napoli က Fabian Luiz ကိုသူတို့သဘောကျသလိုတစ်ဖက်မှာလည်း Zelensky ကလည်းသူတို့ရဲ့ target ထဲမှာပါတယ်ဒါအပြင် Manchester City အနေနဲ့တကယ်လို့များဒါ Paris Saint-Germain အသင်းကသာ Leon Paredes ကိုရောင်းထုတ်မယ်ဆိုရင်သူတို့ဘက်ကလည်းစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေရှိလို့ City ဘက်ကတီးကြတဲ့ကွင်းလေကစားမတစ်ယောက်ကိုခေါ်ယူဖို့လဲကြိုးပမ်းလျက်ရှိတာပါ Aston Villa အသင်းကတော့ခုန City ဘက်က Grealish ကိုခေါ်မယ်တောက်လျှောက်ကြိုးပမ်းနေဆိုတဲ့အတွက်ကြောင့်သူတို့ဘက်ကစိုးရိမ်နေတယ်တပတ်ကိုပေါင်2သိန်းထိပေးပြီးတက်တန်းတိုးဖို့လုပ်နေပေမဲ့ Manchester City ကလာမဲ့ပေါင်တန်း100ကိုငင်းဆန်နိုင်ခြင်းမရှိတဲ့အကြောင်းကိုဒါအသင်းတာဝန်ရှိသူတွေကဝန်ခံထားတယ်ဒီအတွက်ကြောင့်သူတို့ဘက်က Aston Villa အသင်းအနေနဲ့အစားထိုးမဲ့သူကိုအသေးအံရှာဖွေတဲ့အချိန်ဒါ Bayer Leverkusen အသင်းရဲ့ဂျမေကာတောင်မကစားမ Leon Bailey ကိုဆက်သွယ်လိုက်တယ် Leon Bailey အတွက်ဒါ Aston Villa အသင်းကပေါင်ယူရို35တန်းနဲ့ကားလာမှုကိုဒါ German Club ကပယ်ချထားပေမဲ့ပေါင်45တန်းလောက်ထိတိုးပေးပြီးတော့ခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်ဆိုတော့ Leon Bailey ကို Villa ဘက်ကရခဲ့ရင်တော့ Jack Grealish ကို Man City ကိုလက်လွတ်ဖို့ရှိတယ်ဒါက Barcelona အသင်းကလည်းလက်ရှိမှာအသင်းကရောင်းထုတ်ဖို့ပြင်ဆင်နေတဲ့တိုက်စစ်မှု Antoine Griezmann ကိုခေါ်ယူမဲ့ကားလမ်းမှုတွေကိုစောင့်မျှော်နေစေဖြစ်တယ်လို့ဆိုထားတယ်အသက်30ရွယ်ရှိတဲ့ဒီပြင်သစ်တိုက်စစ်မှုကိုလက်ရှိချိန်ထိပြောင်းရွှေ့ခြင်းနဲ့ကားလမ်းထားတာတွေမရှိဘူးလို့ဆိုထားပေမဲ့လူရသည်ဈေးကွက်အကုန်မှာတေချာပေါက်ရောင်းနိုင်မှုကိုသူ့ဘက်ကမျှော်လင့်နေတယ်လို့ဆိုထားပါတယ်။ဘာဆိုနာအသင်းအနေနဲ့လက်ရှိမှာဒီလာမယ့်ဩဂတ်စ်လအတွင်းမှာကစားမဲ့ခြေစမ်းပွဲမတိုင်မီအသင်းကောင်းဆောင်လီယိုမက်ဆီရဲ့စာချုပ်ကိုထုတ်ပြန်ကြေညာဖို့ရှိတယ်။အဲ့ဒါကတော့ဘာဆိုနာအသင်းကယိုဟန်ဂမ်ဘာဆိုတဲ့ခြေစမ်းပွဲအဖြစ်ဂျူဗန်တက်စ်နဲ့ကစားဖို့ရှိတယ်။အဲ့ခြေစမ်းပွဲမတိုင်မီမှာအသင်းကောင်းဆောင်မက်ဆီကိုတက်တန်းတိုးပြီးတော့ဘာဆိုနာရဲ့စာချုပ်တိချုပ်ဆိုနိုင်ဖို့ကိုနဲ့တရားဝင်ထုတ်ပြန်ကြေညာသွားဖို့ကိုပြင်ဆင်ထားတယ်လို့ဆိုထားပါတယ်။ Manchester United အသင်းကလည်း Social ကစာချုပ်တိချုပ်ဆိုခဲ့အပြီးမှာ Jadon Sancho ကိုသူတို့ဘက်ကတက်တန်းတိုးထားတယ်။တစ်ဖက်မှာလည်း Rafael Varane ကိုသဘောတူညီမှုရထားတဲ့အချိန် United ရဲ့အခြေအနေကလက်ရှိမှာကလပ်အသင်းဘက်ကဒါ Jadon Sancho ကသူ့ဘော်ကိုတောင်းဆိုမှုတစ်ခုကိုသူပယ်ချလိုက်တယ်။အဓိကSocial က Jadon Sancho ကိုယ်တိုင်က Manchester United အသင်းရဲ့ကျော်နံပါတ်9ဝေဖျားစေဆိုပြီးသူတောင်းဆိုခဲ့တယ်ဒါပေမဲ့ဒီ social က sorry ပဲဒီငါတို့က Edison Cavani ကိုပေးထားပြီးသားဖြစ်တယ်သူကိုယ်တိုင်ကလည်းတကယ်ကိုခြေစွမ်းပြနေတဲ့သူဝိုင်းရင်တိုက်စစ်မှုဖြစ်တယ်ပြိုင်ဘက်ဝိုင်းသူတို့ရဲ့အဓိကကစားမကြီးဖြစ်တဲ့ Cavani ကိုမလေးမစားကြရဖြစ်နိုင်တဲ့အတွက်ပေးဖို့အစီအစဉ်မရှိသလို main ကိုယ်တိုင်ကလည်းအဲ့နံပါတ်ကိုကိုယ်တိုင်စူးစမ်းပြီးရယူဖို့လိုအပ်တယ်ဆိုပြီးတော့သူ့ကိုကျော်နံပါတ်925ပဲပေးပြီးတော့9တောင်းဆိုမှုကိုသူပယ်ချလိုက်တယ်။လက်ရှိမှာတော့ United အနေနဲ့ကစားသမားတွေကိုဒီ Edison ဒီဘယ်လိုပြောမလဲတစ်ဖက်က Rafael Varane တို့ Sancho တို့ကိုခေါ်ထားပြီးတဲ့အချိန်ကစားသမားတွေကိုပြန်လဲရောင်းချတော့မယ်ဆိုတော့ Rafael Varane ကိုလည်းခေါ်ထားတယ်တစ်ဖက်မှာလည်း Jadon Sancho ကိုလည်းခေါ်ထားတဲ့အချိန်ကစားသမားသူတို့ဘက်က10ယောက်လောက်ထိရောင်းထုတ်ဖို့ Social ကအသင်းကတာဝန်ရှိသူတွေကိုညွှန်ကြားထားတယ်။သူရောင်းချမဲ့သူတွေကတော့အဓိကတိုက်စစ်မှုဖြစ်ခဲ့တဲ့ Anthony Martial ပြီးတော့မှတောင်မကစားမ Daniel James ပြီးတော့ကွင်းနောက်ခံလူဖီဂျုံအပါဝင် Andres Pereira တို့Diego Dalot အပါဝင်ဒါနောက်ခံလူ
everybody နဲ့အခြားကစားမလူငယ်ကစားမ2ယောက်ဖြစ်တယ်လို့လည်းသတင်းတွေမှာဖော်ပြထားတယ်ဒါ United ဘက်ကတော့လက်ရှိမှာအဲ့ဒီကစားမတွေပေါ့ကွင်းလက်ကစားမ Jesse Lingard ဆိုရင်လည်းအဲ့ဒီစင်းထဲမှာပါဝင်နေတဲ့အတွက် United ရဲ့အပြောင်းရွှေ့မှာကစားမအဝင်နေပြီးတဲ့အခါမှာအထွက်ကစားမတွေဇက်တိုက်တွေ့လာဖို့ရှိတယ် Newcastle အသင်းကလည်းလက်ရှိမှာ United ရဲ့နောက်ခံလူ Axel Tuanzebe နဲ့ဆွေးနွေးမှုကနောက်ဆုံးအခြေအနေကိုရောက်နေတယ် Tuanzebe ကိုယ်တိုင်ကအသင်းကထွက်ခွာဖို့လုပ်တဲ့အချိန် Manchester United ကလည်းထွက်ခွာခွင့်ပြုထားတဲ့ Newcastle အနေနဲ့နောက်ခံကစားမအဖြစ် Tuanzebe ကိုဆွေးနွေးမှုကအဆင်ပြေကန်ပြီးဖြစ်တဲ့အတွက်ကြောင့်မကြာမီချိန်တွင်မှာပဲသူ့ကိုအငှားနဲ့ခေါ်ယူနိုင်တော့မှာဖြစ်တဲ့အကြောင်းကိုကလပ်တင်းတာဝန်ရှိသူတွေကဆိုထားပါတယ် Borussia Dortmund ကလည်းဒါဆန်ချိုရဲ့နေရာမှာအစားထိုးဖို့အတွက်မာလန်ကို2026ခုနှစ်ထိစာချုပ်နဲ့ခေါ်ယူလိုက်ပြီဖြစ်ပါတယ်ပြောင်းရွှေ့ခြင်းကတော့ယူရိုတန်း30ဖြစ်တဲ့စာရွက်စာတမ်းတွေလက်မှတ်ထိုးတာတွေနောက်ဆုံးအပိသက်ဟာတွေအားလုံးကိုကြီးညာခဲ့ပြီးတဲ့နောက်ရပ်ပိုင်းတွင်းမှာပဲတရားဝင်ထုတ်ပြန်ကြီးညာမှာဖြစ်ပြီးတော့ဒါမာလန်ကတော့လက်ရှိမှာ Borussia Dortmund ရဲ့ကစားမဖြစ်နေပါပြီဒါ Chelsea အသင်းရဲ့နောက်ခံလူဒါခတ်ဇူမာကလည်းအသင်းမှာသူပုံမှန်နေရာမရတဲ့အတွက်အသင်းကထွက်ခွာဖို့လုပ်နေတယ်သူထွက်ခွာဖို့ပြောင်းရွှေ့ဖို့ကြိုးပမ်းနေတာက Tottenham Hotspur ကိုပဲဖြစ်တယ်အဓိကဇူမာကိုယ်တိုင်က Premier League မှာဆက်ရှိခြင်းနဲ့လန်ဒန်မှာပဲဆက်နေခြင်းနဲ့အတွက် Tottenham ကသူ့ကိုခေါ်ခြင်းနဲ့ဒါပေမဲ့ Tottenham ကလည်းသူ့ကိုခေါ်ယူဖို့ဦးစားပေးထက်ဒုတိယဦးစားပေးနေရာမှာထားတယ်တကယ်လို့များ Christian Romero ကိုသာမရခဲ့ရင်ဒါဇူမာကိုခေါ်မယ် Tottenham ဘက်ကလက်ရှိမှာ Christian Romero ကိုယူရိုတန်း40နဲ့ကန်လန်ထားပြီးမဲ့တကယ်လို့များအတ္တလန်တာကစားမကိုမရခဲ့ရင်တော့ဇူမာကိုသူတို့ဘက်ကခေါ်ဖို့ရှိလို့ဇူမာကိုယ်တိုင်ကလည်းစပါအသင်းကိုပြောင်းဖို့ကြိုးပမ်းနေတယ် Chelsea အနေနဲ့ Manchester City ကခေါ်ဖို့ကြိုးစားနေတယ်ရဖို့လည်းအခြေအနေကောင်းနေတဲ့ Grealish ကိုကြားဖြတ်လူဖို့စဉ်းစားနေတယ်25နှစ်ရွယ်ရှိတဲ့ဒီအင်္ဂလန်အသင်းဒီကွင်းလက်ကစားမကိုဒါ Villa ကတန်းတရာတတ်မှတ်ထားတဲ့အချိန် Chelsea ကအဲ့တိုင်းပေးဖို့စဉ်းစားနေတယ်Chelsea အနေနဲ့ Callum Hudson-Odoi ရဲ့ performance အပါအဝင် Timo Werner ရဲ့ performance ကိုမကြိုက်တဲ့အတွက်ဒါ Jack Grealish ကိုပဲအစားထိုးခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဒီသတင်းတွေမှာဖော်ပြထားပါတယ်။ Arsenal အသင်းကလည်း Willian ကိုရောင်းထုတ်ဖို့ပြင်ဆင်လျက်ရှိပါတယ်။ Chelsea ကနေပြောင်းလာပြီးကြတဲ့ကဒါတောက်လျှောက်ရုန်းကန်နေရတဲ့ Willian ကိုဒါ Arsenal အသင်းကဒါပြောင်းရွှေ့ကြီးအချူရရင်ပြရောင်းထုတ်ဖို့ရှိတယ်။လက်ရှိမှာတော့ Willian ဟာ Arsenal အသင်းနဲ့စာချုပ်သက်တမ်း2နှစ်ကျန်ရှိသေးသူပါ။ Willian အနေနဲ့လက်ရှိမှာစာချုပ်သက်တမ်းက2နှစ်ကျန်သေးတယ်ဒါပေမဲ့ Arsenal အသင်းမှာခြေစွမ်းမပြနိုင်သလိုသူကိုယ်တိုင်ကလည်းအသင်းပြောင်းရွှေ့ခြင်းနေတယ်အထူးသဖြင့် David Beckham ရဲ့ Miami Inter ကသူ့ကိုခေါ်ခြင်းပေမဲ့သူတောင်းဆိုတဲ့တပတ်လောက်ခပေါင်3,600,000ကိုပေးချေနိုင်ခြင်းမရှိတဲ့အတွက်ကြောင့်Willian ကိုယ်တိုင်ကလည်းသူ့ကိုလက်ရှိရနေတဲ့လာစာ2,200,000ထက်လျော်နေတဲ့ကမ်းလှမ်းမှုအားလုံးကိုစဉ်းစားသွားမှာမဟုတ်ဘူးဆိုပြီးတော့သူကတော့အပြောင်းရွှေ့တွေကိုညှင်းထားတယ်ဒါပေမဲ့ Arsenal အသင်းကတော့သူ့ကိုရောင်းထုတ်နိုင်ဖို့ကိုကြိုးပမ်းနေတယ်ချိန်ထဲမှာပဲ Arsenal အနေနဲ့ကွင်းလက်ကစားမ Granit Xhaka ရဲ့အပြောင်းရွှေ့တွေသူတို့ဘက်ကစိတ်ပြက်နေတယ်အဓိကရိုမာကသူတို့လိုချင်တဲ့ပြောင်းရွှေ့ကြီးတဲ့ short ပြီးကန်လန်ထားတယ် Arsenal က Xhaka ကိုအနည်းဆုံး18တန်းကနေအပိုစုချင်းငွေအပါဝင်တန်း20လောက်ရရင်ထုတ်မယ်ဒါပေမဲ့ Roma ကိုယ်တိုင်ကပြောင်းရွှေ့ကြီး73တန်းကနေအများဆုံး15တန်းထိတာပေးမယ်လို့ဆိုထားတယ်ရိုမာအနေနဲ့အာဆနယ်အသင်းရှိကနေခေါ်ချင်တယ်ဒါပေမဲ့ပြဿနာကမော်ရီညိုရဲ့အသင်းကယူရို73တန်းကိုသာအရင်ပေးမယ်ပြီးတော့မှသူ့ရဲ့ခြေစွမ်းနဲ့ပွဲကစားပင်ပေါ်မူတည်ပြီးတော့နောက်ထပ်2တန်းထပ်လိုက်ပြီးတော့ယူရို15တန်းပေးမယ်အဲ့အတွက်ကြောင့်အာဆနယ်ကဒီပြောင်းရွှေ့ကိုတော်ကဲကိုစိတ်ပြတ်နေတယ်ရိုမာတွေနဲ့ဒီထက်ပိုပေးရင်ပေးမပေးရင်တော့သူတို့ဘက်ကရောင်းထုတ်ဖို့အစီအစဉ်မရှိဘူးဆိုတော့အာဆနယ်သင်းဘက်ကကြည့်တဲ့အခါ Granit Xhaka အပြောင်းရွှေ့မဖြစ်လာခဲ့ရင်သူတို့ဘက်က Renato Sanches တို့ Hudson Odoi တို့တစ်ဖက်မှာလည်း Manuel Locatelli တို့ဒါအပြင်ဒါ James Maddison အပါဝင်ကွင်းလက်ကစားမတွေခေါ်ယူဖို့မှလည်းသူတို့ဘက်ကတိုင်ပတ်နေတယ် Ruben Neves ဆိုရင် Arsenal နဲ့ဆော့တော်မှုတွေရှိနေပေမဲ့လည်းဂျာကာရဲ့အပြောင်းရွှေ့မဖြစ်တဲ့အတွက်ကြောင့်သူတို့ဘက်ကလည်းဆက်လုပ်လို့မရတဲ့အနေအထားကြောင့်ဒီပြောင်းရွှေ့ကအာဆနယ်ရဲ့အခြားအပြောင်းရွှေ့တွေကအများကြီး affect ဖြစ်နေတယ်။ချိန်ထဲမှာပဲ Real Madrid အသင်းကဟိုတနေ့က Ranger ကိုရှုံးနေခဲ့တဲ့ပြီးမှ Carlo Ancelotti အသင်းကဝန်ခံလိုက်တယ်သူတို့အသင်းအနေနဲ့ဒီတက်ပိုတောင်းတင်းတဲ့အခြေအနေမျိုးခံစစ်ပိုင်းမှာဆိုရင်လည်း Ramos ကို Varane ကိုထွက်သွားတဲ့အချိန်သူတို့ရဲ့ခံစစ်ပိုင်းကိုလည်းတီချာပြင်ဆင်ဖို့လိုတယ်ခံစစ်မှာတော့ Eder Militao ရဲ့ Nacho Fernandes ရဲ့ပြီးတော့မှ David Alaba ရဲ့ရှိပေမဲ့ဘိုးနောက်ခံလူတယောက်ကိုတော့သူလိုချင်တယ် Sevilla ရဲ့ Conde ရဲ့ Pau Torres ကသူတို့ရဲ့အဓိကဖြစ်ပေမဲ့တကယ်လို့များအဲ့ကစားမတွေမရခဲ့ဘူးဈေးအရန်ကြီးမယ်ဆိုရင်ဖြင့်ဒါ Tottenham Hotspur လိုက်နေတဲ့ Christian Romero ကိုသူတို့ဘက်ကလိုချင်တယ်လို့လည်းဆိုထားတယ်လက်ရှိမှာ Real Madrid အသင်းအနေနဲ့ဒါတော်တော်လေးကိုပြင်ဆင်ပြောင်းလဲမှုတွေလုပ်ရအောင်မယ်လို့ဆိုထားပါတယ်ဒီနေရာမှာခုန
ဒေါ်မန်ကဆန်ချိုနီယာမှာအစားထိုးလိုက်တဲ့မာလန်ကိုလီဗာပူးကသတင်းထွက်ခဲ့တာကိုလီဗာပူးကညှင်းထားတယ်ကျွန်တော်တို့အနေနဲ့ဘယ်တုန်းကမှမာလန်ကိုစိတ်ဝင်စားမှုမရှိခဲ့ကြောင်း22နှစ်အရွယ်ရှိတဲ့ဒီအာဆင်နယ်လူငယ်ကစားမဟောင်းလေးကိုသူတို့ဘက်ကခေါ်ယူဖို့လဲစိတ်ဝင်စားမှုမရှိလို့မီဒီယာတွေကသာဖော်ပြခဲ့တာဖြစ်ပြီးတော့လီဗာပူးအနေနဲ့လုံးဝကိုခေါ်ယူခြင်းရှိဖို့ဆက်သွယ်လုံးဝမရှိခဲ့သလိုဒါသူတို့အသင်းအတွက်လည်းမလိုအပ်ဘူးလို့လီဗာပူးအသင်းတာဝန်ရှိသူတယောက်ကညှင်းဆိုခဲ့တယ်လီဗာပူးရဲ့နောက်ခံလူနသန်ယယ်ဖိလစ်ကိုတော့ယာဂင်ကလော့ကအငှားချဖို့လုပ်နေတယ်24နှစ်ရွယ်ရှိတဲ့ဒီကစားမကိုဘိုင်ယန်လီဗာပူးဆင်အပါဝင်ပရီးမီယာလိဂ်ကဘန်လီဘရိုက်တန်နဲ့နျူကာဆယ်အသင်းတွေကလိုချင်တယ်ဒါပေမဲ့ဒီအသင်းတွေကသူ့ကိုအပိသက်လိုချင်ပေမဲ့ကလော့ကတော့သူ့ကိုအငှားချဖို့ကိုသာကြိုးပမ်းလျက်ရှိတာပါဒါချိန်ထဲမှာပဲဂျူဗန်တက်စ်အသင်းကဒါဘရာဇီးလူငယ်ကစားမခိုင်ယာအိုဟိုဂီဆိုတဲ့ကစားမလေးကိုခေါ်ယူဖို့သဘောတူညီမှုရရှိသွားပါပြီဘန်ဖီကာအသင်းကတော့အသေးအတန်လိုက်နေတဲ့ဒါဟိုဂီဆိုတဲ့ကစားမကိုဂျူဗန်တက်စ်က2022မှာစာချုပ်ချုပ်ဆိုတော့မှာဖြစ်တယ်ဆန်တိုရဲ့လူငယ်ကစားမကဂျူဗန်တက်စ်အသင်းကိုလာမယ့်2022မှာစာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့လက်ရှိမှာတော့ pre contract ရသဘောတူညီမှုရပြီးတော့ဥရောပထိပ်တန်းကလပ်တွေကိုကျော်ပြီးတော့ဒါဂျူဗန်တက်စ်ကခေါ်နိုင်ခဲ့တာလည်းဖြစ်ပါတယ်စပါအနေနဲ့လက်ရှိမှာဂျူဗန်တက်စ်ကရောင်းချဖို့ပြင်ဆင်နေတဲ့အာရွန်ရမ်စီကိုခေါ်ခြင်းနဲ့သူသဖြင့်ဂျူဗန်တက်စ်ရဲ့အားကစားဒါရိုက်တာဖြစ်ခဲ့မှုတဲ့ဒါဘယ်လိုပြောမလဲဒီဖာဘီယိုဖက်ဒစီတီကိုတိုင်ကအာရွန်ရမ်စီရဲ့ခြေစွမ်းကိုကြိုက်နေတဲ့လို့ခေါ်ခြင်းတဲ့အတွက်ကြောင့်ဒါထော်တနမ်ဟော့စပါနဲ့သူတို့ကြားမှာဆွေးနွေးနေတယ်ဒါလက်ရှိနေထားရထော်တနမ်ဟော့စပါကိုတိုင်ကဂျူဗန်တက်စ်အသင်းကိုဒါပြောင်းရွှေ့ခြင်းတန်း20လောက်ထိဘေဘီခါလန်သွားပွဲရှိတယ်လို့စပါအသင်းဘက်ကလည်းအသက်30ရွယ်ရှိတဲ့ရမ်စီကိုမြောက်လန်ဒန်ပြိုင်ဘက်အာဆင်နယ်ကစားမဖြစ်နေပြီမဲ့လေသူတို့အသင်းရဲ့ကွင်းလယ်ပိုင်းအတွက်အားဖြည့်ချနေတာလည်းဖြစ်တယ်ဒါထော်တနမ်အနေနဲ့ခရစ်စတန်ရိုမဲရိုကိုတန်း40ထိတိုးပြီးတော့ဒါဂျူဗန်တက်စ်နဲ့အက်တလန်တာကိုကန်လန်ထားတယ်လက်ရှိမှာတော့ခရစ်စတန်ရိုမဲရိုကဒါစပါအသင်းရဲ့အရေးပါတဲ့ခံစစ်မှုဖြစ်လာဖို့ရှိတယ်ထို့ပြီးအော်ဒါဗဒါကိုရောင်းထုတ်ထားပြီးတဲ့အတွက်စပါအနေနဲ့ခံစစ်မှုတယောက်ကိုလိုတဲ့အချိန်ခရစ်စတန်ရိုမဲရိုကိုတန်း40ထိပေးဖို့နဲ့ဒါသူတို့ဘက်ကခေါ်ယူနိုင်ဖို့ကိုမျှော်လင့်လျက်ရှိတယ်ဒါတစ်ချိန်နောက်တစ်ခုကတော့ဒါယိုဗီတစ်ပေါ့ယိုဗီတစ်ကလက်ရှိအနေထားရဒီဘယ်လိုပြောမလဲအရင်တုန်းကမန်ချက်စတာစီးတီးမှာကစားခဲ့တဲ့ဖီယွန်တီးနားမှာကစားခဲ့တဲ့ယိုဗီတစ်ဟာဒါအသင်းပြောင်းရွှေ့သွားပြီဖြစ်ပါတယ်ယိုဗီတစ်အနေနဲ့ဟာတာဘာလင်အသင်းကိုပြောင်းရွှေ့သွားခဲ့တာပါဒီဂျာမန်ကလပ်ဟာတာဘာလင်အသင်းကဒီမိုနာကိုအသင်းမှာကစားနေတဲ့ယိုဗီတစ်ကို3နှစ်စာချုပ်နဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်အသင်းကလည်းဒါဆာဦးဒါထွက်ခွာသွားရင်သူ့နေရာမှာအစားထိုးဖို့တဲ့ဟရရာကိုစိတ်ဝင်စားနေတဲ့ဒီကိုအနေနဲ့ယန်ဂယ်ဟရရာဆိုတဲ့ကစားမကိုသူတို့ဘက်ကခေါ်ချင်နေတဲ့အကြောင်းဒါစပိန်သတင်းစာမန်ဒိုဒီပိုမှာဖော်ပြနေတယ်လက်ရှိမှာတော့ဒါဆာဦးကမန်ချက်စတာကလပ်တွေဖြစ်ကြတဲ့ United တို့ City တို့နဲ့သတင်းတွေထွက်နေတဲ့ဂျိန်ဒီကိုကဒါဆာဦးရဲ့နေရာမှာအစားထိုးမဲ့သူကိုကြိုးပမ်းလျက်ရှိတယ်လီဗာပူးကခေါ်ဖို့လုပ်နေတဲ့ဒါကစားမဖြစ်တဲ့ဒီဖရန့်ကက်စီကတော့သူ့အနေနဲ့ဒါမီလန်မှာပဲဆက်နေမှုဖြစ်ကြောင်းနဲ့လီဗာပူးကိုပြောင်းရွှေ့ဖို့အစီအစဉ်လုံးဝမရှိဘူးဆိုပြီးတော့အပြောင်းရွှေ့တွေအားလုံးကိုညှင်းဆန်လိုက်လို့စာချုပ်တိချုပ်ဆိုဖို့ကိုလည်းလုပ်နေတယ်နာပိုလီရဲ့နီးပြဒါလူစီယာနိုစပယ်လက်တီကတော့သူ့အနေနဲ့ Dries Martin ကိုဒါအောက်တိုဘာလောက်ထိအနာပေးရဖို့ရှိတယ်အဓိကကဒါပခုံးတန်ရခွဲစိတ်ကူးသားဖို့ရှိတဲ့အကြောင်း34နှစ်ရွယ်ရှိတဲ့ Belgian တိုက်စစ်မှုကိုဒါနာပိုလီအသင်းအနေနဲ့အောက်တိုဘာထိဆုံးရှုံးတော့မှာဖြစ်တယ်လို့နီးပြဖြစ်သူကကြေညာခဲ့တာလည်းဖြစ်ပါတယ်ဒါတွေကစိတ်ဝင်စားစရာ breaking news နဲ့နောက်ဆုံးရအပြောင်းရွှေ့အကြောင်းလေးတွေပါဆိုတော့နေ့စဉ်ကျေးဇူးပေးနေတဲ့ breaking news ကိုကြည့်ရှုအားပေးကြတဲ့ဘလုံးချင်းပြည်သက်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်တစ်ခုကကျွန်တော်တို့ရဲ့ UK Match Day ရဲ့ဒါ page အပြင် Champion UK ရဲ့ Facebook နဲ့ YouTube channel ကိုလည်း follow လုပ်ပေးပါ subscribe လုပ်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်